Hello အားလုံးပဲမိင်္ဂလာပါဖိုးမန်ချင်းကနေကြည့်စုပါရဲဆိုတော့ပရီးမီးယားလိပွဲစဉ်34ဒီတစ်ပတ်ကစားမယ်ပေါ့နော်ဒီထဲမှာမှထုံးစံတိုင်းပဲကျွန်တော်စိတ်ဝင်စားဖို့ကောင်းမဲ့ပွဲလေးတွေအကြောင်းကိုကျွန်တော်ရွေးပြောရအောင်ပါဒီမှာဆိုလို့ရှိရင်အာဆင်နယ်နဲ့အူဘန်တန်ပေါ့နော်အူဘန်နဲ့ရကွင်းမှာကစားမယ်ပွဲရှိတယ်ဆိုတော့အဲ့ဒီပွဲလေးကျွန်တော်ပြောသွားမယ်ဒါအပြင်အက်စတွန်ဗီလာနဲ့ဘုံမောက်ပွဲကျွန်တော်ရှိတယ်ဖူလန်နဲ့လီဗာပူးလ်ရဲ့ပွဲစဉ်ကျွန်တော်ရှိတယ်ပေါ့ဒီနေရာမှာတန်းစင်းစုံမှာယုံညားမဲ့အေဗာတန်နဲ့ဖော်ရက်စ်ပွဲလေးရှိပါတယ်ဆိုတော့အဲ့ပွဲကတော့တကယ်စိတ်ဝင်စားဖို့ကောင်းတယ်ဆိုပြန်လည်းမပြောတော့ဘူးပေါ့နော်ဆိုတော့ပထမဆုံးအနေနဲ့ကျွန်တော်တို့ဒါ Aston Villa ကဘုံမောင်းနဲ့ကစားရမယ်။ဒါတည်းနင်းနေနေည၈ခွဲမှာကစားကြမယ်ပေါ့နော်။ Aston Villa အနေနဲ့အိမ်ဝင်းမှာလက်ခံကစားပြီးတော့ကျွန်တော်တို့သူတို့အောက်ကနေပြီးတော့သူတို့ကိုတောက်လျှောက်ဒုက္ခလိုက်ပေးနေတဲ့ဖိအားလိုက်ပေးနေတဲ့စပါးကိုအမှတ်ဖြတ်ဖို့အခွင့်ရေးပါ။စပါးကဒီတစ်ပတ်မှာဘာမှကစားဖို့မရှိဘူးပေါ့နော်။ဆိုတော့ Aston Villa အနေနဲ့လက်ရှိမှာလည်းစပါးထက်သူတို့တွေတပွဲပိုကစားထားတယ်။၃မှတ်ပဲသူတို့ဖြတ်ထားနိုင်သေးတယ်။၃မှတ်ပဲသူတို့ဖြတ်ထားနိုင်တာတော့အချိန်မီွေးဆိုသူတို့စပါးရဲ့ဘက်ကသူတို့ကိုကြော်တက်သွားနိုင်တဲ့အခွင့်အရေးရှိနေတယ်။ဒါပြင်ပရီးမီးယားလိဂ်ကအဆင့်ကျွန်တော်တို့ပေါ့နော်1 3 4ပဲချန်ပီယံစ်လိဂ်ဝင်ခွင့်ရတော့မယ်နဲ့တူပါတယ်။ဒါအားလုံးအကုန်လုံးထွက်ခဲ့ကြရပြီဆိုတဲ့အခါကျတော့အဆင့်9နေရာကိုမျှော်လင့်လို့မရကြတော့ဘူးပေါ့နော်။ဆိုတော့ Aston Villa ရဲ့ဘက်ကပြီးခဲ့တဲ့တစ်ပတ်ကလည်းသူတို့ရ Arsenal လိုအသင်းမျိုးကိုနိုင်ထားတဲ့အတွက်ဒီပွဲမှာထပ်ပြီးတော့အဲ့ဒီနိုင်ပွဲဆက်ဖို့လိုတယ်ပေါ့နော်။တော့ Aston Villa အနေနဲ့ကျွန်တော်တို့ဒါပြိုင်ပွဲထဲမှာအချိန်ကြီးကောင်းနေတယ်။ Conference League မှာလည်းသူတို့ penalty အဆုံးဖြတ်နေသူတို့နောက်တစ်ဆင့်ကိုတက်တယ်။ဒါလည်းရှိမှာ Aston Villa အနေနဲ့ဘုံမောက်ကိုသူတို့နိုင်အောင်ကစားရမယ်ဘုံမောက်ကဒီယာဒီမှာကျွန်တော်တို့ဒီအသင်းတော်တော်များများကိုလိုက်ဒုက္ခပေးနေတဲ့နေရာမှာပါတယ်ဗျပြီးရတဲ့တစ်ပတ်မှာလည်းသူတို့ပေါ့နော်ဒါ United နဲ့ကစားတယ်တူတူတေးကြတယ်ပေါ့ဗျာဒီယာဒီမှာဆိုလို့ရှိရင်လည်းအဆင့်14လားမသိဘူးသူတို့တွေရှိနေပြီးတော့အချိန်ကြီးကကောင်းထားတာဆိုတော့ဒီ Aston Villa အနေနဲ့ပေါ့နော်တိုက်စစ်မှာလည်းကျွန်တော် Oliver Kings တို့ခြေသွမ်းပြနေတယ်ကွင်းလယ်မှာ Douglas Luiz တို့တော့မှပြန်ပါနိုင်ပြီထင်ပါတယ်ဆိုတော့ဒါကတော်တော်လေးသူတို့အတွက်ဒါအချင်းကြီးကောင်းနေပေါ့နော်ကွန်းလေးမှာဂျွန်မက်ကင်းလောက်ပဲပုံသေးအားကူးနေပြီးတော့ကာမာရာတို့ကစားမတွေဒဏ်ရာရနေတာပြီးလို့ရှိရင်ကျွန်တော်တို့ဒါဒီလူငယ်ကစားမလေးဖြစ်တယ်ပေါ့နော်ကျွန်တော်ကစားမတွေတွေဒဏ်ရာရနေတာဆိုလို့ကျွန်တော်ကြည့်ရင်အချင်းကြီးကကွန်းလေးမှာတို့မနေ့ကိုထိန်းထားရတာတောင်မန်နီမှာဆိုလို့ရှိရင်တော့မှဒါလီယွန်ဘေးလီတို့ပါတို့တခါတလေမှာထထပြီးတော့ခြေသွမ်းပြလို့ဒါမျောလင်းချက်ရှိတာပေါ့နော်နောက်တန်းကတော်တော်လေးကောင်းနေကစားပုံကတော်တော်လေးကောင်းနေဆိုပြီးမြင်ကွန်းလေးပံ့ပိုးမှုကတော်တော်လေးကိုနည်းတာဆိုတော့လူဝီစ်တို့ပြန်ပါမယ်ဆိုလို့ရှိရင်တော့ဒီပွဲက Aston Villa အတွက်တော်တော်အချင်းကြီးကောင်းနေလို့ကျွန်တော်ယူဆတယ်။ဘာဖြစ်ဖြစ်အိမ်ဝင်လည်းဖြစ်တယ်။စပါးတို့လည်းမကစားခင်မှာ6မှတ်လောက်ဖြတ်နိုင်မယ်အခွင့်အရေးလေးသူတို့မှရှိနေတယ်။ဆိုတော့အခါကျတော့ PR ကင်းကင်းနဲ့လည်းကစားနိုင်မှာဖြစ်တဲ့အတွက် EB လာရဲ့ဘက်ကဒီပွဲမှာကျွန်တော်ကဘိုးပြတ်တော့နိုင်အောင်နော်ဆွမ်းဆောင်သွားမဲ့ပွဲမျိုးလို့တော့ကျွန်တော်မြင်တယ်။ Villa အတွက်ပေါ့နော် Aston Villa AAB ဒီပွဲရာ Arsenal ကိုတော့မှသူတို့အဝေးခွင့်မှာ2ခုပြတ်ရအောင်ကစားထားတယ်ဆိုတော့ဒီပွဲကသူတို့အချင်းကြီးမကောင်းစရာအကြောင်းတော့ရှိလိမ့်မယ်လို့လည်းကျွန်တော်ထင်ပါတယ်။တော်တီ PR ကင်းကင်းနဲ့ကစားရမယ့်ပွဲမှာမှာသူတို့တိုင်ပယ်အောင်မယ်ဆိုလို့ရှင်တော့မလွယ်ဘူးပေါ့နော်ဆိုတော့ Aston Villa ရဲ့ဘက်ကနိုင်သွားလိမ့်မယ်လို့ထင်ပါတယ်ဆိုတော့နောက်တစ်ပွဲကကျွန်တော်တို့ Wolverhampton ရဲ့ကွင်းမှာသွားကစားမယ့် Arsenal နဲ့ပွဲပါ Wolverhampton အနေနဲ့ကျွန်တော်အိမ်ဝင်းမှာလက်ခံကစားရမယ်ဒါပေမဲ့ Wolverhampton အတွက်ကပြိုင်ဘက်ကိုဒုက္ခပေးဖို့ကြိုးပမ်းတာကလွယ်ရင်သူတို့အတွက်ဘာမျှော်လင့်ချက်မှမရှိပါဘူးဒီညမှာ Arsenal ရဲ့ဘက်ကပေါ့နော်သူတို့ဘယ်လောက်ထိခံနိုင်ရည်ရှိကြောင်းပြမလဲပေါ့ဒါပဲကျွန်တော်ကြည့်ရမှာဆိုတော့ဒီတို့ Bayern Munich ကိုရှုံးနေ Champions League ကနေသူတို့ထွက်ခွာလာရတယ်အဲ့ဒီရှိမှဆိုလို့ရှိရင်တို့တွေဒီ Aston Villa ကိုတို့ရှုံးနေတတော်လေးတိုင်ပတ်တယ်ဆိုတော့လက်ရှိမှဆိုလို့ရှိရင်တို့ပရီးမီးယားလိဂ်ကအဆင့်နှစ်တွေတို့ဘာတွေမှရောက်သွားပြီဒီတစ်ပတ် weekend မှာ Manchester City ကကစားဖို့မရှိဘူးကစားဖို့မရှိဘူးဆိုတဲ့အတွက်တို့တို့ကလက်ရှိ Arsenal တို့ဘာတို့ကပေါ့နော် Arsenal တို့ဘာတို့ကကျွန်တော်တို့ဒီတစ်ပတ်မှာအဆင့်တစ်ကိုပြန်ရောက်မယ့်အခွင့်အရေးတို့မှရှိနေတယ်အဆင့်တစ်ပြန်ရောက်ရမယ့်အခွင့်အရေးတို့မှရှိနေတယ်ဒါတွေကိုတို့အနေနဲ့ပေါ့နော်ကျွန်တော်တို့ကရောက်အောင်ယူနိုင်ဖို့လိုတယ် Arsenal ယူနိုင်ပါမလားတော့ Arsenal အနေနဲ့ဒီပွဲသာထပ်ပြီးတော့ခြေချော်မယ်ဆိုလို့ရှိရင်သူတို့ကတိုင်ပတ်သွားပါပြီ။ဒီပရီးမီးယားလိဂ်မှာဘယ်လိုဘာမျှော်လင့်ချက်မှမရှိဘူးလို့ကျွန်တော်တို့ယူဆလိုက်လို့ကျွန်တော်ရပြီပေါ့နော်။ဒါပေမဲ့လို့ Wolverhampton ရဲ့ကွင်းမှာ Arsenal လွယ်လွယ်ကူကူကစားတာမဟုတ်ရင်တောင်မှသူတို့ဒီပွဲကအနိုင်ကရကိုရတင်ပါတယ်။သူတပြင်းတော့သူတို့ Arsenal အသင်းမှာဆိုလို့ရှိရင်လူငယ်တွေကများတယ်ဆိုပေမဲ့လို့အသင်းကတကယ်ကောင်းအောင်ကစားထားနိုင်တဲ့အသင်းမျိုးဖြစ်တယ်ပေါ့နော်။အဲ့ဒီကစားမားတွေအနေနဲ့နီးပြားအနေနဲ့ဘယ်လောက်ထိခံနိုင်ရည်ရှိကြောင်းကိုသူတို့ပြသနိုင်မလဲ။ဒါကိုကျွန်တော်တို့ကြည့်ရမှာပဲ။ကျုံပွဲတွေကတို့ရောက်ကြုံနေရတာပါပြီးခဲ့တဲ့နှစ်ကိုကျွန်တော်ပြန်ကြည့်ကြည့်မယ်ဆိုလို့ရှိရင်ဗျအာဆင်နယ်ကဒီလိုကာလာမျိုးမှာတိုင်ပတ်သွားပြီးတော့ကျွန်တော်တို့ကဇယားထိတ်မှာအကြာကြီးနေခဲ့တဲ့နေရာကနေတို့ဘာဖလားမမရခဲ့တဲ့တိုင်ပတ်ခဲ့တာဆိုတော့ဒီနှစ်မှာရောတို့အဲ့လောက်ထိအဖြစ်ခံမလို့တော့မယူဆဘူးပြဿနာကအက်စတိုမီလာကိုကျွန်တော်ရှုံးနေဘိုင်ယန်ကိုရှုံးနေဆိုတဲ့ပုံစံမျိုးနဲ့ပြိုင်ပွဲတော့မှတို့တိုင်ပတ်နေတာဆိုတော့တို့ရဲ့ခံနိုင်ရည်ရှိမရှိကိုကျွန်တော်ကောင်းကောင်းတွေးရမယ်ပွဲမျိုးဘူဘာဟန်တန်ကတော့ဒီပေါ့နော်အာဆင်နယ်ကိုငါတို့တွေမရှုံးအောင်ကစားမယ်ဆိုတော့ကလွှဲရင်မျှော်လင့်ချက်အများကြီးမရှိပါဘူးအတွက်မှလည်းသူတို့တိုက်ပွဲဝင်စရာမရှိဘူး။ Coventry ကိုတော့မှသူတို့တွေ2-1 နဲ့နိုင်တဲ့နေရာကနေ 2-3 နဲ့သူတို့ရှုံးနေခဲ့သေးတာ။သူတို့ကတော်တော်ကိုအချင်းကြီးမကောင်းပါဘူး။ဒါပြင်တချို့အားကိုးရတဲ့ကစားမားတွေလည်းပါနိုင်ဖို့မရှိဘူးဆိုတဲ့အခါကျတော့ Wolverhampton အတွက်ကအိမ်ဝင်းဖြစ်ရင်တောင်မှပေါ့နော်။ Arsenal ရဲ့တဖုံဖုံတိုက်တာကိုကျွန်တော်ခံရမှာပဲ။ Wolverhampton ရဲ့ခံစင်ဘလောက်ကောင်းလဲ
เนาะဘလာမိုတိုင်ပင်နေကနေအာဆင်နယ်ကိုဘယ်လောက်ဒုက္ခပေးနိုင်မှာလဲဒါပဲကျွန်တော်ပြန်ကြည့်ရမှာပါဆိုတော့ Declan Rice ကတော့ Bayern Munich နဲ့ပွဲစဉ်အပြီးမှာ Premier League မှာပြန်ပြီးတော့အာယုံဆိုက်ဆရာရှိကြောင်းတော့ဒါပြင်လက်ကျန်ပွဲစဉ်6ပွဲစလုံးကိုသူတို့နိုင်ရောင်းကစားဖို့လူကြောင်းဒါမှမဟုတ်သူတို့ပြောသွားတယ်ဆိုတော့ Arsenal အနေနဲ့ရလက်ဆူတွေကနေဘယ်လောက်ထိယုံကန်နိုင်မလဲယုံပြနိုင်မလဲဒါကိုပဲကျွန်တော်ကြည့်ရမှာပဲเนาะဆိုတော့ဒါကလက်ရှိမှာ Arsenal ပွဲပေါ့ဗျာနောက်ထပ်တစ်ပွဲကလည်း Arsenal တို့လိုပါပဲကျွန်တော်တို့တိုင်ပတ်နေတဲ့ Liverpool တင်းပေါ့เนาะဖူဟန်ရဲ့အိမ်ဝင်ကိုတွားပြီးတော့သူတို့ကစားရမယ်ဒါဟာ Liverpool တင်းအတွက်တော့နောက်ထပ်ဒါကျွန်တော်တို့မထင်မှတ်ဖဲနဲ့ပေါ့เนาะကျွန်တော်ခက်ခဲလာနေတဲ့ text တခုလို့ကျွန်တော်ယူဆတယ်ဘူဘန်တန်အပစိုက်ပါဗာလေဒီဖူဟန်တင်းရဲ့ဘက်ကကျွန်တော်ပြီးခဲ့တဲ့တစ်ပတ်မှာလည်းသူတို့2-0နဲ့ဝက်ဆန်ကွင်းမှာနိုင်ထားတာပါအဲဆိုတော့ပါရီဒါတို့ပါတို့အမှန်ကန်နှစ်ဂိုးပြီးပါတွင်းပြီးတော့ပေါ့เนาะအချိန်ကြီးကကောင်းပြထားတာဆိုတော့လေပါဘူးအသင်းအနေနဲ့ကျွန်တော်ဒီပွဲကသူတို့အတွက်တော်တော်ကြီးတော့ခရင်လိမ့်မယ်ပေါ့နော်ခရင်လိမ့်မယ်ဆိုတာကလက်ရှိမှာလေပါဘူးအသင်းကလည်းကျွန်တော်တို့တိုင်ပတ်နေတာဗျအာဆင်နယ်တို့လိုပဲเนาะအခွင့်အရေးကောင်းနေရလာတယ်ဆိုလို့ရှိရင်တိုက်စစ်ကအသုံးမချနိုင်ပုံမှန်အားကိုးနေရတဲ့မိုဟာမက်ဆာလာတို့ကတောက်လျှောက်တိုင်ပတ်နေတာလူဝီဒီယက်စ်တို့ကတောင်းပါမှာပြိုင်ဘက်ကိုဒုက္ခပေးနိုင်ပြီမဲ့ဘာမှန် assist တွေ goal တွေ produce မလုပ်နိုင်တာကွင်းလေကြီးကကစားမကောင်းနေကျွန်တော်ရှိပြီမဲ့လို့ကွင်းလေထင်းချုပ်မှုကြည့်ပဲနဲ့တဖုံဖုံကန်တီမှုကျွန်တော်တို့လုပ်နေတာအာနိုးပြန်ပါလာပြီမဲ့လို့ไอซ์ไลฟ์ပါပံပိုးမှုဒီမှာဆိုလို့ရှိရင်ပံပိုးမှုရှိတဲ့လောက်အတုံးမချနိုင်တာဆိုတော့ဒါမျိုးတွေပေါ့နော်ဆိုတော့ဒါဒီခါတအားပြဿနာတက်နေတာလေပါဦးတင်းမှာကဆိုတော့သူတို့ဒီမတိုင်ခင်ကလည်းသူတို့ဒီပါလဲ1-0နဲ့ပေါ့နော်ညကအတ္တနာကိုသူတို့နိုင်ခဲ့တယ်ဒါမှမဟုတ်နှစ်ကြော်ပေါင်းရလဲနဲ့သူတို့ရှုံးပြီးတော့ထွက်ခဲ့ရတယ်အဲ့ဒီရှေ့မှာသူတို့ပဲလေးစ်ကိုအိမ်ဝင်းကြီးမှာရှုံးတယ်အဲ့ဒီရှေ့မှာအိမ်ဝင်းကြီးမှာပဲအတ္တနာကို3ခုပြည့်ရှုံးတယ်ဒါတွေကလေပါဦးတင်းတို့ရဲ့သူတို့ကလော့ရဲ့နောက်ဆုံးရာသီမှာတော်တော်ကိုတိုင်ပတ်နေတဲ့အရာတွေပဲကာရာဘောဖလားတလုံးတော့ရပြီတော့ဗောနော်ကျွန်တော်ဖလားလေးလုံးယူမယ်ဆိုတဲ့ပုံစံမျိုးကနေအကုန်တိုင်ပတ်နေတာဆိုတော့ဒီတစ်ပတ်မှာရောသူတို့တွေဗောနော်ပြန်ပြီးတော့ယုံထားနိုင်မလားဗောဒီခုရှိတာကခုနကအာဆင်နယ်လိုပဲဗျာမန်ချက်စတာစီးတီးကဒီတစ်ပတ် weekend မှာကစားဖို့မရှိဘူးဆိုတော့တကယ်လို့သူတို့နိုင်နေဆိုလို့ရှင်အဆင့်နှစ်တွေဘာတွေပြန်တက်နိုင်မှာအကယ်လို့အချိန်ကြီးကောင်းအဆင့်တက်တောင်မှပြန်ပြီးတော့ရောက်နိုင်မှာအာဆင်နယ်ရဲ့ results ပုံမှာတော့မူတည်တာဗောဆိုတော့လေဗာဟုသင်းအနေနဲ့ကျွန်တော်ဗောနော်သူတို့ဒီကာလာမျိုးတွေကိုသူတို့အမြဲတမ်းကြုံတွေ့ခဲ့ရပြီးသားပါမန်ချက်စတာစီးတီးနဲ့လေဗာဟုသင်းရဲ့ဂျာတွေမှာကျွန်တော်ဒီပြီးခဲ့တဲ့လွန်ခဲ့တဲ့5-6နှစ်ကိုကျွန်တော်ပြန်ပြီးတော့ကြည့်ကြည့်မယ်ဆိုလို့ရှိရင်တို့နှစ်သင်းပဲအပြန်အလှန်တိုက်စစ်တွေဆင်ညာရင်အပြန်အလှန်ဖလားလူကြရင်နဲ့ဒီလိုမျိုးပေါ့နော်တိုင်ပတ်ခဲ့တဲ့အခိုက်အတန့်တွေဂျုံခဲ့ရရင်တို့ဖျက်တမ်းခဲ့မှုတယ်ဆိုတော့လေဘာဦးသင်းမှာကဒီလိုအခြေအနေတွေကိုကောင်းကောင်းကင်တွယ်နိုင်ဖို့အတွက်လုံလောက်တဲ့အတွေ့အကြုံတို့ရှိပါတယ်ဆိုတော့အဲ့ဒီလုံလောက်တဲ့အတွေ့အကြုံနဲ့ဒီနေရာမှာပြန်ပြီးတော့ယုံထနိုင်မလားပေါ့ဖူဟန်ကအိမ်ဝင်းမှာလည်းကြမ်းပြောရင်ဒုက္ခပေးနေတဲ့နေရာမှာပါတယ်ဘယ်အသင်းကိုမဆိုအဲ့ဆိုတော့ကျွန်တော်ကလေဘာဦးသင်းဘက်ကဂိုးတော့ပြန်ပေးရအောင်ပဲထင်ပါတယ်ဟုတ်နိုင်ပွဲတော့ရကောင်းရသွားလိမ့်မယ်ဒါပေမဲ့လို့ clean sheet ဒီပါတွေမြင်ရမယ့်ပွဲလို့တော့ကျွန်တော်မယူဆဘူး။အဲဆိုတော့ဒါကြတော့ဒီမှာဆိုရင်ဒီပွဲစဉ်34မှာကျွန်တော်တို့ဒါ9ပွဲပဲကစားမယ့်တွေမှာဒီလိုစိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်တွေကျွန်တော်ပါတယ်။ဒါအပြင် Premier League ကလည်းဗောနော်ဒါအဆင့်တစ်နှစ်3အတွက်လူကြအောင်မဲ့အသင်းတွေပါတယ်ဆိုတော့အခါကျတော့တကယ်စောင့်ကြည့်ရမယ့်ရဲ့တဲ့ဘက်လို့ပဲကျွန်တော်ပြောရမှာပေါ့ဗျာ။ဆိုတော့ညီကလေးနေနေရောဒါပြန်ပြီးတော့ Liverpool တို့ Arsenal တို့ယုံထားနိုင်ကြလိမ့်မယ်လို့ထင်ကြလား။ဆွေးနွေးကြပါအောင်ကြီးကြီးပါပြီတဲ့ညီကများလုံးကိုကျေးဇူးများတင်ပါတယ်။